အားလုံးပဲမင်္ဂလာပါလို့ဦးနိုင်အစားတလန်းအိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကငပတ်လေးတွေကိုငပတ်ငရုတ်သီးစိမ့်ချက်လေးချက်ပြမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ပထမဆုံးငပတ်ကိုတော့အတုံးကြီးကြီးတုံးထားတယ်ရေနဲ့တက်စင်အောင်ဆေးကြောပြီးတဲ့အခါမှာတော့အမွေးကြိုင်တွေထည့်ပြီးပြုတ်မယ်ပြီးတော့မှဦးနိုင်အသားနှွင့်မှာဖြစ်ပါတယ်ခင်ဗျာအရာသာအတွက်ကိုပထမဆုံးစားထည့်ပါမယ်ခုနရဲ့ page မှာဝယ်ယူရရှိနိုင်တဲ့ဂျပန်နိုင်ငံမှာတင်သွင်းထားတဲ့အာဂျီနိုမတိုအချုံမုတ်အနေငယ်ထည့်မယ်။ငားငံပြာရည်အနေငယ်ထည့်မယ်။စနွင်းမုတ်အနေငယ်ထည့်ပါမယ်ခင်ဗျာ။စပလင်းအနေငယ်လောက်ထုပြီးတော့ထည့်လိုက်ပါမယ်ခင်ဗျာ။ပြီးရင်ရေထည့်ပါမယ်။ငါပြုတ်ထားတဲ့အချိန်မှာအခြားပါဝင်မဲ့အရာတွေကိုဦးနိုင်ဒီစက်နဲ့တခါထည့်ပြီးကြိတ်လိုက်ပါမယ်။ဒီအသားငါအသီးအနှံကြိတ်ဆက်ကတော့ဦးနိုင်တို့ထိုင်းနိုင်ငံမှာတင်သွင်းရောက်ချခြင်းဖြစ်ပါတယ်။2လီတာ size ဖြစ်ပါတယ်။ဈေးနှုန်းလေးကတော့ဦးနိုင်တို့4,500ကျပ်ဖြစ်ပါတယ်ခင်ဗျာ။ခရမ်းကျင်သီးလှီးထရလေးထည့်မယ်။ငရုတ်သီးစိမ်ကြက်သွုံဖြူထည့်မယ်။နန်းနန်းမင်းအမြစ်ထည့်မယ်။မြင်ငပိအနေငယ်ထည့်မယ်ငရုတ်ကောင်းမုတ်အနေငယ်ထည့်ပါမယ်စားကြိတ်ပါမယ်ခင်ဗျာစပီဒ်အနေနဲ့ကတော့နံပါတ်1 2ပါပါတယ်ထည့်တဲ့ပမာဏပေါ်မူတည်ပြီးရွေးချယ်ပြီးကြိတ်နေပါတယ်ခင်ဗျာကျိတ်လိုက်လွတ်လိုက်ကျိတ်လိုက်လွတ်လိုက်တဲ့ကျိတ်ပါတက်ပါတယ်ဒါနံပါတ် 1 နဲ့ကျိတ်တာဒါနံပါတ် 2 ကျေဖတ်ကြည့်လိုက်မယ်အဲ့တော့ဒီပမာဏဆိုတော့โอเคသွားပြီတကယ်လို့မိမိရဲ့ကြိတ်တဲ့အခါမှာတခါလေမှာအဖက်တွေကမညက်သလိုတစ်ခုခံစားရဆိုရင်ရည်လေးပါအနေငယ်တက်ပြီးကြိတ်နိုင်ပါတယ်เนาะအဲ့တော့စချက်ပါမယ်ငါပြုတ်ထားတာလေးလည်းစူးနေပြီဆိုတော့တစ်ဖက်လှန်ပေးလိုက်အောင်မာသားနူးလောက်ပြီဆိုတော့ဦးနိုင်ခရင်လေးနဲ့ထိုးကြည့်လိုက်အောင်မယ်ရပြီရေစစ်မယ်အေးခံမယ်ပြီးရင်အသားနှွင့်မှာဖြစ်ပါတယ Under the love me jile ko ya wore ma thole no ma melo ne kaung ma jere kin lo sin the gaung ya ma yore mu sue yo ko da le kan cha ye sue chin ya ma ni dara da na le da la chi kaung no ya ya re phan di du chin mit da re ne ne ga ma ti ga se mi yok ke ma nya re kaung ni bi ကိုယ်ကျေးဇူးဟာမချဘူးလို့ပြောတဲ့တန်တွေအချင်းချင်းနားရဲ့ကြာရောက်ပေတင်တဲ့တွေထနေကဲဒီအပိုင်းမှာတော့ဒီတချင်းလေးတွေပဲဇာတ်ရက်မှာဒီရုပ်မိဆက်သားလေးဒီတိုင်းလေးဆက်ခေါ်လိုက်ပါမယ်ခင်ဗျာအားလုံးလည်းအဆင်သင့်ဖြစ်ပြီဆိုတော့စားချက်ပါမယ်အသုံးပြုမဲ့စီလေးကတော့ vitamin E 20% ပါဝင်တဲ့ cook nature စီလေးကိုအသုံးပြုမှဖြစ်ပါတယ်စီလေးတော့အနည်းငယ်ပေါ်တော့မှဖြစ်ပါတယ်ခင်ဗျာစနွေးမဟုတ်အနေငယ်ထဲပါမယ်ဟင်းချက်တော့မယ်ဆိုလို့ရှင်တော့မိုးကတော့ရွှေမိုးကတော့လာပြီเนาะအဲ့တော့အတန်လေးနေတဲ့စူညံနေပါတယ်ခင်ဗျာတိခတ်ပြီးခီးပါစီတက်တာတွေမှုေးကြိုင်လာပြီဆိုလို့ရှင်တော့ဦးနိုင်တို့ငါးသားနှွင့်ထားတာထဲပါမယ်ခင်ဗျာဗီဒီယိုရိုက်နေရင်လက်ကနှိပ်တာလွတ်သွားတဲ့အတွက်ကြောင့်ငားထည့်တဲ့အပိုင်းလေးတော့မပါလာပါဘူးเนาะအဲ့တော့ငားထည့်တာလေးကိုမျက်လုံးတော့မြင်ပြီးကြည့်ပေးပါခင်ဗျာ
ရတာအတွက်ကတော့ဟင်းချုံမုံဟွန်ဒက်ရှိငါမုံနဲ့စားရုပ်ကိုမိမိကြိုက်နေတဲ့အနေထားပေါ်မူတည်ထက်နေပါတယ်။ဦးနိုင်ကတော့စားနဲ့ဟင်းချုံမုံအနှဲငယ်ထည့်လိုက်ပါမယ်။အရသာကတော့ချူရာရဲ့စက်တာရဲ့မှုရာရဲ့ပေါ်နေပါပြီ။ငါးအသားလေးပို့ပြီး၆တော့ဖို့ရဲ့စီပြန်ဖို့ရဲ့ကိုမီးအေးလေးနဲ့လှိမ့်ပေးရမှာဖြစ်ပါတယ်ခင်ဗျာ။ငါးအသားပုံစံလေးလဲကိုလိုချင်တဲ့ပုံစံလေးရပြီ။စီလေးလဲပြန်လာပြီဆိုလို့ရှင်တော့ဥနိုင်ဒီနေ့ချက်ပြတယ်။ငဘက်ငရုတ်သီးစိတ်ချက်လေးပြီးတော့ပါပြီခင်ဗျာ။ဟင်းပွဲလေးပြင်ပြပါမယ်။ဒီဟင်းလျာလေးကတော့ဥနိုင်ဒီနေ့ချက်ပြပေးတဲ့ငဘက်ငရုတ်သီးစိတ်ချက်လေးပဲဖြစ်ပါတယ်။ဒီဟင်းပွဲလေးနဲ့ဆိုလို့ရှိရင်တော့ထမင်းဖြူနဲ့ပဲဖြစ်ဖြစ်မုတ်ဖက်လေးနဲ့ဖြစ်ဖြစ်ရောနှောပြီးတော့စားမယ်ဆိုလို့ရှိရင်အရင်လိုက်ဖက်မှုရှိပါတယ်များများချက်ပြုတ်ထားမယ်ဆိုလို့ရှိရင်တော့ရေခဲတိတာခဲတဲ့ခန်းထဲမှာထားပြီးတော့မှကြာစီစွာထားပြီးစားသုံးနေမှာဖြစ်ပါတယ်ခင်ဗျာငရုတ်သီးစိမ့်ထည့်တဲ့ပမာဏကိုတော့မိမိနှစ်သက်တယ်လို့ထည့်နေပါတယ်အားလုံးလည်းစိုက်နှစ်သက်လိမ့်မယ်လို့ထင်ပါတယ်ချက်စားနိုင်တဲ့အတွက်လည်းဥနယ်တက်တွန်းလိုက်ရပါတယ်ခင်ဗျာအားပေးနေကြတဲ့အစားတလိုက်မှချက်ရတော့သူတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကိုစားခြင်းတဲ့အချိန်မှာကိုစားခြင်းတဲ့အရာကိုဘာမှတွေးတောကြံစားနေစရာမလိုပဲစမ်းမှချမ်းသာစွာဖြင့်ပျော်ရွှင်စွာစားနိုင်ပါစေလို့ဦးနိုင်ကဆုတောင်းမြတ်တာပို့သပါတယ်အားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ